ပြည်တွင်းကစားသောက်ကုန်လုပ်ငန်းတွေအနေနဲ့အခြေခံအကြောင်းအချက်ဖြစ်တဲ့စားသောက်၊ဘီးရနေရခင်းစင်းရေးဆိုင်ရာလိုက်နာမယ်ချက်တွေကိုပြည့်မြောင်မစွမ်းဆောင်နိုင်ကြသေးဘူးလို့မြန်မာနိုင်ငံစားသောက်ကုန်တင်မှုရောင်းချသူများအသင်းဥက္ကဋ္ဌကပြောပါရယ်။သတင်းပြည်စုံကိုတင်ဆက်ပေးပါမယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့ကထုတ်ပြန်ထားတဲ့သတင်းတွေအစီအခံစာတွေအရမြန်မာနိုင်ငံမှာကုသရောဂါမဟုတ်တ
yoga, mahode yoga riga, nizin sadoni, sadoni, tie tassan yale, pibare. And I don't nizin sadoni yale, sadorima, puma kissimo, tadu siwari kissimo, sadogon long any in eh, sadog piani, kishi saya, cherigo, pimi on sadon jabo dre. Manning a sadogon timo, yoncha de mia de okaga, pibare. Jerome, manning a sasa piani. လုံခြုံမှုအခြေအနေကနှစ်ထောင်စကူးခုနှစ်မှာကျွန်တော်တို့ဒါဖုတ်ကွာလတီအန်ဆေးဖတီအင်ဒက်စ်အေရတရားနဲ့တစ်ဆင့်နဲ့သုံးနိုင်ငံမှာကျွန်တော်တို့အဆင့်ရ 86 ပြည်အနေနဲ့ရှိတဲ့စားစာတွေကိုပြည်တွင်းဈေးကွက်တွေကိုမရောက်ရှိလာဖို့အတွက်တားဆီးရေးလုပ်ငန်းတွေကိုအစားအစာထုတ်လုပ်သူတွေကိုယ်ကိုင်ပါဝင်ကြဖို့လိုအပ်တယ်လို့လည်းဥက္ကဋ္ဌကပြောပါတယ်။လက်ရှိအချိန်မှာထုတ်ပြန်ပြီးသားဥပဒေတွေနဲ့သက်ဆိုင်ရာဌာနတွေကထိထိရောက်ကင်ွယ်ကြဖို့လိုအပ်တဲ့အချိန်ဖြစ်တယ်လို့လည်းပြောပါတယ်။ဒါအပြင်အဲ့ဒီလိုအစားအသောက်ပေးရတဲ့ကိရှိရေးဆိုင်
Yen Dao Chenga, the Gomone Lungani, SOB, Possaume, Lungan Soundari, Gono, General Quilimian Nashiang, General Sauame, and a Gone Chetiwu, that do Yen to Yen, Pretty Quijan, Gomone Cheti, do need it, Yimajati, General Suzy Vido, Alon Wang, accounted for Bodre, that, you know, and Georgia Lubale. Sadon Durenine, Purin Sado Gonigo, Jonjimu Chasinamezo, Yishima, Piba Sado Goniga, Nia Ulavido, Purin Sado Gon, Longari, Yetibu, Kakela, Naja, Purin Sado Gon, Longari, Nine, Asato, Pian, Kishi, Saya, Cherigo, Tidi Chaja, Lina, Chavo, Lurelo, Yamania Sado Gon, Timu, Yancha, Dumia, Okraga, Piova, Kamia, General Tanzin Toma.